ိသက်တွေမင်္ဂလာပါခင်ဗျာအခုကျွန်တော်တို့ RFA စကဝိုင်းစတင်ပါတော့မယ်ဒီတစ်ပတ်မှာတော့ပြီးခဲ့တဲ့ရက်ပိုင်းတော့စစ်ကောင်စီကနေပြီးတော့ကြီးညာလိုက်တဲ့လူငင်းတက်တာအမိန်နဲ့ပတ်သက်လို့တကယ်ပဲနိုင်ငံပြုပြင်ပြောင်းလဲမှုလှုပ်ချင်တာလားဒါမှမဟုတ်ဟန်ပြပဲလားဆိုတဲ့အကြောင်းတွေရဲ့နိုင်ငံအကျဉ်းသားတွေဘလို့ရင်ဆိုင်ခဲ့ရလဲဆိုတဲ့အကြောင်းတွေရဲ့နောက်တစ်ခါတရားစီရင်ပိုင်းရောဘလို့ဆောင်ရွက်နေလဲဆိုတဲ့အကြောင်းတွေဆွေးနွေးပါပါပါဝင်ဆွေးနွေးမဲ့ပုံကိုယ်တွေကတော့ရှင်းနေဆရာဦးခင်မောင်မြင့်ရဲ့နိုင်ငံအကျဉ်းသားဟောင်းဦးထွန်းကြည်ရဲ့နောက်တစ်ခါမကြခင်ရပိုင်းအမှပြန်ပြီးတော့လွတ်မြောက်လာတဲ့မအီတင်စာရဲ့ဖြစ်ပါတယ်ခင်ဗျာဆိုတော့အခုအရင်ဆုံးကျွန်တော်တို့လောလတ်လတ်ပေါ့နော်ပြန်လွတ်လာတဲ့မအီတင်စာရဲ့အတွေ့အကြုံနဲ့အခြေအနေလေးပေါ့ကျွန်တော်တို့အားလုံးနားထောင်ရင်မကောင်းဘူးလားဦးထွန်းကြည်ရဲ့ဆရာဦးခင်မောင်မြင့်ရောဟုတ်ပါတယ်ကောင်းပါပါခင်ဗျာဟုတ်ကဲ့အဲ့တော့မိုက်တင်စာအရင်ဆုံးပြမိုက်တင်စာဘလို့အဖမ်းခံသွားရလဲနှိမ့်ဆက်ညှိပန်းမှုတွေခံခဲ့ရလားဘလို့လွတ်လာဆိုတာကိုခြုံပြီးတော့အားလုံးသိအောင်ပြောပြပါလားခင်ဗျာဟုတ်ကဲ့ကျွန်တော်တို့က3လပိုင်းမှာနေရာစပြီးတော့အဖမ်းခံတာပေါ့နော်တပိတ်စစ်ကြောင်းကနေပြီးတော့ကျွန်တော်တို့အဖမ်းခံရတယ်ပေါ့ဆိုတော့ကျန်တဲ့လူတွေအကောင်လုံးပြန်လွတ်ပြန်မှာကျွန်တော်တို့မလွတ်တဲ့လူတွေကပြန်ခဲ့တယ်ပေါ့နော်ဆိုတော့ကျွန်တော်တို့၈လနီးပါးလောက်ဖမ်းဆီးခံခဲ့ရတယ်အင်းစိတ်မှာပဲကျွန်တော်တို့စစ်ကြောရေးဝင်ရတယ်ပေါ့နော်ဆိုတော့ကျမတို့စစ်ကြောရေး9ရက်ဝင်ရတယ်ရှင့်ချင်း6တာမျိုးတွေရောရှိရယ်ဆိုတော့ဒါပေမဲ့ကျမတို့နောက်မှရောက်လာတဲ့သူတွေကကြတော့ကျမတို့တခြားစစ်ကြောရေးတွေကနေပြီးတော့มาလာရတဲ့သူတွေများတယ်ဆိုတော့အဲ့ဒီအချိန်မှာဆိုရင်မျိုးသမီးတွေမှာဒဏ်ရာတွေပါလာတယ်နှိမ့်ဆက်ညှဉ်းပန်းခံရတဲ့သူတွေအများကြီးပါလာတယ်ကျမတို့ဖမ်းဆီးရတဲ့နေမှာဒီလက်အယူကြည့်သွားတဲ့သူတွေနောက်ကြတော့ရဘာကြီးထိတဲ့သူတွေနောက်ခေါင်းကွဲတဲ့ပြေးသွားနေမှာလူချင်းချင်းတက်နေပြီးတော့မှ6လောက်ဆိုပြီးကြောက်ပတ်ပြီးစီရတဲ့အချင်းတွေတွေပါလာတယ်ပေါ့နော်ဒါကျမတို့ဖမ်းဆီးရတဲ့နေမှာဆိုတော့ဒါမဲ့နောက်ရက်ပိုင်းနေမှာကတောက်လျှောက်ပဲဒီထပ်ပြီးတော့ဖမ်းလာတဲ့လူတွေရောက်လာတယ်ဆိုတော့အဲ့ဒီအချိန်မှာဆိုလို့ရှိရင်လည်းဒီစစ်ကြောရေးမှာလိမ့်မိုင်းဆိုင်ရာတွေမင်းမြန်တာတွေရှိရဲဆိုတော့ပြီးတော့ကျမတို့ဒီဆန္ဒပြတဲ့လူငယ်တွေကကျောပုတ်အိတ်ထဲမှာမူးယစ်စည်းဝါးတွေထည့်ထားတယ်။နောက်ဒီလိမ့်မိုင်းဆိုင်ရာစိတ်ကြွားတဲ့စည်းတွေထည့်ထားတယ်။ဆိုပြီးတော့မှအဲ့လိုမျိုးတွေကအစားဆွဆွဲပြီးတော့မှကျမတို့မိန်းမနာတွေစော်ကားတာမျိုးတွေခံရတဲ့ဆိုတာမျိုးတွေလည်းကျမတို့ကြုံရတယ်ပေါ့။ဆိုတော့နောက်ကြတော့ထောင်ထဲမှာလည်းအဓိကတော့ကျမကြီးစောင့်ရှောက်မှုကလုံးဝသိမပြေဘူးပေါ့နော်။ဆိုတော့ကျမတို့ကိုဗစ်တွေဖြစ်ကြတယ်။အဲ့ဒီဖြစ်ကြတဲ့အချိန်မှာလည်းကျမတို့ဒီထောင်ထဲမှာဆေးဝါးတွေလုံးလုံးလောက်လောက်မရဘူးအောက်ဆီဂျင်တွေမရလို့သုံးသွားတဲ့သူတွေရှိရဲ့ဆိုတော့ပြီးတော့ကျမတို့ဒီအစာအတော့ကစားအဆင်မပြေရတယ်နောက်ပြီးတော့ဒီကိုဗစ်ကာလမှာရုံးနေပြေးလိုက်တဲ့အချိန်မျိုးမှာလည်းကျမတို့ဟိုတကယ်ဆက်သွေးရအစာတဆောင်နဲ့တဆောင်အဆက်သွေးရအစာဖျက်ထားတာမျိုးတွေရှိရဲ့နောက်အိမ်မှာမိသားစုဝင်တွေတေးရတာမှပဲကျမတို့အထက်ကလူတွေကမတည်ရတဲ့အချိန်မျိုးတွေအထိကြုံရတယ်ရှင်อ๋ออะแล้วสุตะเล็ดซะเดี๋ยวจะตีจินอะกูถามนะมาอะหลุเตวะซะบะเนี่ยวหลอกสิแหละนักงานจีนตาฤเวล่ะเปาะๆบ่โอเคจังหวะอาลานี้มีแม่ปายอ่ะส่วนที่อัศจีอมูตะมีเดียวออกซิเจนเป็ดพี่ออกมาซ้องเนี่ยอะล่ะจ้ะเราจังหวะอคันเนี่ยอ่ะบ่เนาะคือว่าเชนเน่อซองนี้มาแล้วจังหวะซ้องเลยหลุจ้าไปมั้ยติติชาๆไม่ติดอ่ะอูရှင်บาซิโลเลยสอจังหวะตะทางเนี่ยตะทางเนี่ยဒီနေ့ချက်လက်ကောအတွားလာအကုန်လုံးဖျက်တောက်ထားဖြစ်တဲ့အတွက်ကိုတခြားဆောင်တွေမှာသုံးမယ်ဆိုတော့ကျမတို့ကြားရတယ်ဒါပေမဲ့သိချာတော့မသိရဘူးရှင်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အခုတော့ဖမ်းနေတဲ့လူတွေကလည်းအခုတက်တီတော့ချက်ပြီးတော့တွေ့နေတာပဲလीနော်ဟိုတလောရုံဆိုလို့ရှိလေလူပေါ်တဲ့လူငယ်တောင်းကန်လုတ်ခဲ့တယ်လားရန်ကောမိန်ကလေးအပါဝင်ပေါ့နော်ဂျန်တဲ့လူတွေတို့တော့မှအဲ့လို PDF 2ပေါ့နဲ့ဆက်သွဲတယ်လို့ပေါ့ဆိုတာမျိုးနဲ့ဖမ်းလာတယ်ရောအများကြီးပါပဲနော်ကျွန်တော်တွေ့နေဆိုတော့သူတို့ကတွေ့ခဲ့လားနောက်ပြီးတော့ဟိုပေါ့နော်အခုဘလောက်လွတ်လာလဲဘလောက်ကြံခဲ့တယ်လို့တီးရလေအဲ့ဒီလက်ရှိအခြေအနေလေးကိုပါနည်းနည်းထပ်ပြောပြပါအောင်အဲ့ဒါဆိုလို့ရှိရင်အထဲမှာကကျမတို့ကိုလူတွေခွဲထားတယ်ရှင့်ခွဲထားတယ်ဆိုတဲ့နေရာမှာအဲနှစ်မျိုးဟိုရှိရပေါ့နော်ဆိုတော့ကျမတို့ကအမှုရင်ဆိုင်တဲ့သူတွေနဲ့ဒီအမိတ်ကြပိတာအကြတွေပေါ့နော်ဆိုတော့အဲ့တော့အဲ့ဒီလူတွေနဲ့လည်းကျမတို့ဒီအမှုရင်ဆိုင်တဲ့လူတွေနဲ့ပေးမတွေ့ဘူးနောက်ပြီးတော့အဲ့ဒီအချို့သူအချင်းချင်းပေါ့နော်တချို့လူတွေကိုကြတော့ကျမတို့905ချီပဲတည်တန့်ထားတယ်အဲတချို့တွေကတော့ကျမတို့တခြားပြမှုပြည်တံတမားတွေနဲ့တွဲထားပြီးတော့မှဒီအလုပ်တွေခိုင်းစီရာမျိုးတွေနောက်တခြားလိုဟိုလူခွေပို့ပြီးချိုးပေါက်ခံရတာမျိုးတွေအဲ့ဒါမျိုးတွေအများကြီးပဲရှိပါတယ်ရှင့်ရုပ်ရှင်မဲသမီးအိန္ဒြာကျော်စင်တို့နောက်တစ်ခါအစိုးရပူပူတို့သူတို့ရောတွေ့ခဲ့သေးလားဒါမှမဟုတ်သူတို့နဲ့ပတ်သက်လို့ဘာတွေကြားခဲ့သေးလဲဟု
Okay, ci mai va già io di me ca thamai de ma si a sao ma ne ya de. Tacha name chi siamo tan mi an lo lo nao ai ho anu pinya shin ni lo myo ri ho cha ro chuma ru ti tan pat ma tha ya shin. Long thot le ma tu le ka cha ro chuma ru ma ti ya u. So siamo tan mi an le so yin chuma ru yong thot di shit la twin ma ta chain me ho myin na lan myo me myin lai de bo no. So tacha lu ri ne ho song kwe ma pe u. Sa ka pyo kwe ma pe u shin. ตรอกูลุ่ละเรมาอะมะซุลุ่ละดาหมออะมะซุจั่นแกละจั่นแกเลยชิอะมะซีเวจั่นแกอูมะโอเคโอเคเออเสี่ยวกึมอมี่เออเสี่ยวรอปูดาเลยมาบ่เนาะดีป้ายอ๋อเลยสิกองซีอะกูลุ่นนี่เดตยาซีนป้ายอ่ะตะเกเบอุบริจองอ่ะส่องยะนี่เดตยาซีนล่ะหั่นปะตยาซีนล่ะเสี่ยวบลูมีนอ่ะเลยตยาซีนป้ายอ๋อเสี่ยวเนเนซุนี่ไปบ่ล่ะครับเนี่ยโอเคโอเคเออตยาซีนอะป้ายสรอกตลอดอ่ะไม่ดีดารู้ဒီဆိုင်ရရတယ်ပေါ့နော်ဒီကျွန်တော်တို့နည်းနည်းတင်လာလို့ပြောရမှာပေါ့နောက်တာကဒီဘက်တည့်ရရဲ့နောက်ပိုင်းမှာထင်းထင်းခါရတဲ့ဒီဒီကိုကျွန်တော်တိုင်းမှာကိုကိုကျော်မျိုးနယ်ကလွဲလို့စုချူရီဒေတာ6မျိုးနယ်ကစစ်ကုန်လုံး6ခုရဲ့ကျန်တဲ့အခြားမျိုးနယ်3မျိုးနယ်ကအထူးတရားရုံးတွေရဲ့စစ်ဆင်ထောင်တွင်နေမှာလေနေရာ3နေရာခွဲပြီးတော့ပေါ့ဂျုံဒီဒီဖွင့်လိုက်ပြီးတော့ပြဆင်ရေးလုပ်ကြပါတယ်တို့ကြတော့ဒါကဟို88ကာလတုန်းကလည်းဒီလိုပဲထူတရားရုံးတွေဖွင့်လိုက်ခဲ့တယ်စစ်တရားရုံးတွေလည်းဖွင့်လိုက်ခဲ့ကြတယ်ပေါ့တော့ဒါကဒီ2000တော့ဒီမှာလည်းဒါထူတရားရုံးတွေထပ်ပြီးပေါ်ပေါက်လာတယ်ပေါ့အဲ့တော့ဒီထူတရားရုံးတွေနဲ့စစ်ကုံရုံးတွေကတော့သူတို့မှာရှင်းလင်းပြီးဥပဒေတွေရှိတယ်စစ်ကုံရုံးတွေဆိုလည်း1959ခုတက်တော့အဲ့ဥပဒေနည်းဥပဒေတွေကရှိတာပေါ့တော့အထူးခုံရုံးတွေဆိုလည်းသူ့ခုံရုံးများဥပဒေနည်းဥပဒေတွေကဖွင့်လိုက်ကြတာပေါ့ဒီအပိုင်းမှာတော့ဒါဥပဒေနည်းညွတ်တယ်လို့ပြောလို့ရတော့လည်းပဲဒီသူတရားရုံးနေနဲ့စစ်ကုံရုံးနေမှာကြာဘယ်လိုအခွင့်အရေးတွေဆုံးရှုံးသွားတယ်လဲဆိုဒီမိမိပေါ်မှာဆွဲဆုံထားတဲ့ဆွဆွဲချက်ဒီဒါရင်းနဲ့ပတ်သက်လို့ကာကွယ်ခုပြန်ပိုင်ဝင်ရဒီဆွဆွဲခံသူဒီဘက်ကနေဥရင်းနဲ့လိုက်ပါဆောင်ရွက်ပေးရမယ်ရှင်းနေရှိရပါဝင်ခြင်းမရှိဘူးခေါ်ယူခွင့်မရှိဘူးခုံရုံးရှိမှာရက်တီဆောင်ရွက်ပိုင်ဝင်ပေးနေတာအဲ့တော့ဒီဆွဆွဲခံသူကိုယ်တိုင်ကပဲသူကခုခံချိပါတယ်အခုခံချိပါတဲ့အခါကျတော့ตัวอุบัติปัญญาตะจ้อนาเหลมุไม่ရှိတဲ့အခါကျသူ့ဆွဲဆူထားတဲ့ဒီပုံမှားတွေဓာရီရဲ့သဘောတဘာကလည်းမသိတဲ့အခါကျတော့များသောအားဖြင့်ဒီစစ်ကုံလုံးတွေမှာသူ့ဆွဲခံရသူတွေကရွံ့မြောက်ဖို့အခွင့်အလမ်းနေရွံ့မြောက်ဖို့အခွင့်အလမ်းနေတဲ့အပြင်စစ်ကုံလုံးတွေရဲ့သဘာဝအရာသူ့ထက်မှာရှိတဲ့စစ်တိုင်းမှုတွေရဲ့ပြင်ပြတဲ့အနေအတိုင်းတွေတွားကြတာဆိုတော့ပြစ်ဒဏ်နေပြီးအရက်ပဲတရားရုံးနေမတူပဲနဲ့ဆွဲဆူထားတဲ့ပုံမှားရဲ့အနည်းဆုံးကြည့်တယ်ညက်ခံရတာအထူးတရားရုံးကြီးကြတော့ဘာအကျိုးဆုံးရှုံးလဲဆိုတော့ကျွန်တော်ရှိနေရှိရဒီလိုက်ပါဆောင်ခင်ရတယ်ကို process တိုင်းပြည့်စုံဆုံးကျွန်တော်ဆောင်ခင်ရပါတယ်တို့တော်လေးတွေအများတည်တည်ရဲ့ရှိမှောက်မှာကြည်ရပြတ်နဲ့ဒီတရားစင်မှုကိုကျွန်တော်မလုပ်နိုင်ခုနဆွဆွခံရသူတွေရဲ့မိသားစုဝင်တွေတို့လည်းပဲခုံလုံးမှာတက်ရောက်ပြီးတော့မှဒိလာခွင့်ကြားနာခွင့်မရဘူးဒီခွင့်ကြီးတွေကျွန်တော်ဆုံးရှုံးပါတယ်အဲနောက်တစ်ခါအမှုတွေကများတယ်အမှုတွေကများပြီးတော့ဒီတရားရုံးတွေမှာတချို့တရားရုံးတွေကအင်မတန်အမှုပေါင်းမြောက်များစွာကိုလက်ခံပြီးဆက်စီရဆက်စီရတယ်ဆိုတဲ့အခါကျတော့ဥမာဖြင့်ကမာရစ်တို့လူတာမွေတို့လူစန်းချောင်းတို့လူအဲ့လိုမျိုးနေထူတရားရုံးတွေဆိုရင်တစ်နှစ်တစ်နှစ်ကိုအမှုပေါင်း90လောက်ဆက်စီနေရဆက်စီနေရတယ်ဆိုတဲ့အခါကျဘာဖြစ်သွားလဲအမှုတွေအပေါ်မှာတည်ရပြတ်မြတ်စနီးခွင့်မရဘူးမိခွန်းအနေနဲ့များသွားပြီပေါ့အမှုတဘာဝချင်းမတူဘူးတချို့အမှုက50ခွန်းမီလို့ပေါက်သွားတာရှိတယ်အဲ့တော့အရေးကြီးတဲ့ဒီပေါက်ကွဲငားလိုဟာမျိုးစက်ကွန်တက်လိုဟာမျိုးဟိုတကယ်ကြေကြေပြန့်ပြန့်စစ်ဆေးရတဲ့ဟာမျိုးကြတော့ပြေခံနေလက်ကဒီမိကုန်းနေကြေကြေပြန့်ပြန့်ကျွန်တော်မေးပြီးချိန်ပြရတဲ့ခါမျိုးမှာမိကုန်းချိန်လာပြီဆိုရင်ဒါဥပဒေရာရှိနေတရားသူကြီးကခံထားတာမျိုးကြီးရှိတယ်အမှုရဲ့မှာတကယ်လိုအပ်တာပဲမေးပါဒါဒီမိကုန်းတွေကများနေပြီဖြတ်နေပြီဒီလိုမျိုးပေါ့ကျွန်တော်တို့ဒီမျိုးအခွင့်အရေးလေးတွေအပြန်အလှန်စစ်မီးကွန်းအခွင့်အရေးလေးတွေမှာကန့်တတ်ခံရတာရှိတယ်အမှုတိုင်းမှုတိုင်းကလည်းပဲဆန်းတဲ့လူကတစ်ဖက်စစ်ဆေးတာကတစ်ဖက်စကြောရေးကစစ်တယ်အဲ့ဒီစစ်ဆေးပေါ်ပေါက်ချက်ဒီအရာဒီတက်ထရာရေစခန်းစခန်းမှုတွေကတရားလူပြုလို့ဒီတရားဆွဲပြီးတင်နေတော့တရားခွင်ကိုရောက်လာတဲ့အခါကျဆန်းတဲ့အဖွဲ့မှာပါစစ်ကြောတဲ့အဖွဲ့မှာပါဒီဟာနဲ့ပတ်သက်ပြီးတော့ဥပဒေရပဲဆက်လက်ဆောင်ရွက်ရတဲ့ရုံးရေးတပ်ဖွဲ့စခန်းကစခန်းမှုတွေလည်းအဲ့ဒီကနေရင်းတက်ဖွဲ့ဝင်တွေပဲပါလာတော့အမှုတည်ဆောက်ပုံကအချိန်မြင့်မြင့်ခိုင်ခိုင်မာမာမရှိဘူးအဲ့တော့အကုန်လုံးကိုခြုံငုံပြီးတော့ပြောမယ်ဟဲ့ဆိုရင်တော့ဒီလက်ရှိဆောင်ရွက်နေရတဲ့ဒီနိုင်ငံရေးတရားထင်းထင်းခံရသူများနဲ့ပတ်သက်တဲ့တရားစီရင်ရေးကတော့မူလရှင်းနေပြီးဥပဒေတွေနဲ့အညီဆောင်ရွက်ပြန်ဆောင်ရွက်များတော့လေပဲ
ပုံမှန်အားဖြင့်လုပ်နေတဲ့မူလတရားစီရင်ရေးနဲ့တော့ကိုပြချနာပြီးတော့ကျင့်ကြံတဲ့ပုံတံတော့ရှိတယ်လို့ဒီလိုမျိုးတွန်းတက်မိပါတယ်ဟုတ်ကဲ့ကိုထွန်းကြီးအခုအဲ့တော့လေအားလုံးဟလာ9000ကျော်ကျော်လောက်လွတ်ပေးမယ်ဆိုပြီးစစ်ကောင်စီကကြေညာတယ်ပေါ့အဲ့တော့အဲ့ဒီ9000ကျော်ကဘယ်လောက်လောက်လွတ်လာပြီလဲနောက်ပြီးတော့ကလွတ်ပြီးမှပြန်ဖမ်းခံရတယ်ဆိုတဲ့ဟာလည်းကြားနေတော့လေအဲ့ဒီအခြေအနေလေးကိုထွန်းကြီးတို့သိသလောက်နည်းနည်းစူးစမ်းထားသလောက်ပေါ့ပြောပြပါဦးဒီအလုံးပေါင်းသူတို့က9636လို့တော့ကြီးညာတာပေါ့နော်ကြီးညာတော်ညာလေတကယ်တကယ်သူတို့ရဲ့ရည်ချက်ကိုပြန်ပြီးတော့တစ်ချက်လေးဆန့်စစ်ကြည့်တာပါနော်သူတို့ကလူငင်းတတ်တာလို့ပြောတယ်တရင်းမြုပ်ကာလစိတ်အေးချမ်းမြေ့စွာကုတုကောင်းမှုဒါပြစ်လုံနိုင်ရအတွက်လို့သူတို့ပြောတယ်နံပါတ်1တစ်ချက်နှစ်ကတော့လူသားချင်းစာနာထောက်ထားမှုကိုအလေးထားတဲ့အနေနဲ့နံပါတ်3ကတော့ပြည်သူလူထုရဲ့နှလုံးဆိုင်ဝါအေးချမ်းစေဖို့ပေါ့ဗျာနံပါတ်4ကတော့နိုင်ငံတည်ဆောက်ရေးမှာပါဝင်နိုင်စီရင်ဆိုတဲ့သူကရေချက်ပြီးတော့ပြောတယ်အဲ့ဒါတွေကတော့လှုပ်ရက်တွေပေါ့ဗျာဒါဇလန်းတွေပေါ့နော်ဆိုတော့9636မှာကျွန်တော်တို့လေ့လာရတဲ့လောက်ကတော့2000ကျော်လောက်ပဲအပြင်ရောက်နေသေးတယ်ဆိုတော့ဒီချွတ်တဲ့နေရာမှာလည်းပုံလင်းမြင်သာမှုမရှိဘူးလို့ချွတ်နေတဲ့အချိန်မှာဘူးကမှာဒီပြန်ဖမ်းတာတွေရှိတယ်နောက်တစ်ခုကအပြင်ရောက်ပြီးမှနိုင်ွက်45မိနစ်ကြာမှပြန်ဖမ်းတာတွေရှိတယ်အဲ့ဒါတွေကကျွန်တော်တို့လက်နက်မီတလောက်ကတော့တရားကျော်သွားပြီပေါ့ဗျာဆိုတော့အားကိုကျွန်တော်တို့ကတွားပြီးတော့ဒီတုံးတက်ပြီလဲဆိုရင်သူတို့ဆလွတ်တဲ့ဟူကနိုင်ငံရေးဆန္ဒမပါဘူးဗျနိုင်ငံရေးစိတ်ချစနာလည်းမရှိဘူးနိုင်ငံတကာဖိအားနဲ့နော်ပြည်တွင်းရဲ့နော်ပြည်ထောင်နိုင်ငံရေးလှုပ်ရှားမှုတွေဆိုတော့ပြည်တွင်းရဲ့စီးရေးလှုပ်ရှားမှုတွေဒါတို့ကအာရှအပါဝင်ပေါ့နိုင်ငံတကာရဲ့ဖိအားတွေကုလသမဂ္ဂအပါဝင်နိုင်ငံတကာနိုင်ငံရေးမျက်နှာစာမှာလည်းတတော်လေးကိုနိုင်ငံရေးကလူရမဝင်လာတဲ့အခါကျတော့သူတို့ကဇလန်းတစ်ခုဆင်ပြီးတော့သူတို့ကလွတ်တယ်။နောက်တစ်ခုကစိုးရုံနေကြတဲ့မိန်းမတွေပေါ့ဗျာ။လျှက်တဲ့ပြင့်နဲ့လွတ်တယ်ဆိုတဲ့အတွက်ကြောင့်မလို့သူတို့ကနောက်တစ်ကြိမ်ပြင့်မှုထပ်ပြီးတော့ကျူးလို့ရင်အဲ့ဒီပြစ်ဒဏ်အပြင်ပေါ့ဗျာ။ဂျန်နေသေးတယ်သူပြစ်ဒဏ်ကိုပါဆက်လက်ကြားခံရမယ်ဆိုတဲ့အခါကျတော့သူကတောင်ကျိုးနဲ့လွတ်တာဗျာ။နော်။အဲ့တော့အလွတ်ပြပြီးတော့ပြန်ဖမ်းတဲ့လုပ်ရပြာဒါဟာတတော်လေးကိုတရားဖို့ကြောင့်နဲ့လုပ်ရဗျာ။အထူးကကြီးညာရတယ်လူတိရှင်ကြမကြီးညာဘူးဗျပြန်ဖမ်းတာဦးလေလူတိရှင်ကြမကြီးညာဘူးဒီပေါ်မှာကျွန်တော်တို့ကတော့နော်အဲရုံးလည်းမယူသားဘူးဂျုံကြည့်ပြရလဲဘာအကြောင်းမှမရှိတဲ့အပြင်မိသားစုနေရာမှာပြန်စဉ်းစားကြည့်တဲ့အခါကျတော့ဗျာလွတ်ပေးတယ်ပြီးတော့ပြန်ဖမ်းတယ်ဆိုတဲ့အခါကျတော့စိတ်တန်ရာဟာလေအပြင်းပြင်းထန်ထန်မိသားစုဟာရတယ်ပေါ့ဗျာစိတ်ပိုင်းဆိုင်ရာရောဂျိုးပိုင်းဆိုင်ရာရောဒါလည်းဒီနှိမ့်မနစ်စက်တယ်နော်လူခွန်ရေးကိုအစိုးရဆုံးနဲ့ပြင်ထန်ဆုံးတော့ချိုးပေါက်တာဒီတော့ကြောင့်သူတို့လက်ရှိကျင့်သုံးနေတဲ့နီလာမီကစိုးရုံနှိမ့်ကြတဲ့နီလာမီနဲ့သူတို့ကကျင့်သုံးနေတယ်နောက်တော့တရားဝေါ်ကြောင့်လည်းလောက်ရည်ဖြစ်နေဒီနေရာမှာကျွန်တော်တခုဒါလေးဖြတ်ပြောခြင်းလဲဆိုတော့ဗျာအဲကျွန်တော်တို့အစိုးရဣတိုးပေါ့ဗျာနော်ရန်ကုန်မှာဆိုရင်တယောက်ရှိတယ်ပေါ့ဗျာအစိုးရဣတိုးပါတယ်နောက်တစ်ခုကအင်းစင်ရာကိုတပ်ပိုင်ထွေးကိုတပ်ပိုင်ထွေးဆိုရင်အပြင်ရောက်ပြီးတော့မိသားစုနဲ့နိုင်ွက်45မိနစ်လောက်ပဲပြောနေတဲ့ချိန်မှာတော့ပြန်ဖားနေတယ်ထူးခြားတာကကျွန်တော်တို့အတွေ့အကြုံရဆိုရင်တော့ဒီလူမားပြီးတော့ဖားတာပဲကျွန်တော်တို့ကကြားမှုတယ်အခုကလူမားပြီးတော့လွတ်လိုက်တယ်ဆိုပြီးတော့အဲ့ဒီအကြောင်းကြားချက်နဲ့ဖားသွားတယ်ဗျာဆိုတော့အင်းစင်ထောင်ပါဆိုရင်တော့နှစ်ယောက်ပြန်ဖားနေပေါ့ဗျာမင်္ဂလေးအိုးပူဆိုရင်၄ယောက်ပေါ့ဗျာမိတိလာဆိုရင်9ယောက်ပေါ့ဗျာငင်းမြန်ဆို22ယောက်ပေါ့မကွေးဆိုရင်6ယောက်ပေါ့ဗျာပေါင်းတယ်ဆိုရင်3ယောက်ပေါ့ဒရိုက်ဘာဆိုရင်2ယောက်ပေါ့မုံရွာဆိုရင်တော့3ယောက်ပေါ့ကချင်လည်းပါတယ်ပေါ့ဗျာဆိုတော့ဒါဒီအားလုံးခြုံငုံပြီးတော့တုံးတက်ရရင်စပြီးတော့လှုပ်ထဲကူကပြည်ရင်း PI နဲ့နိုင်ငံတကာ PI ကြောင့်ဒါလေသူတို့လှုပ်ပေးခြင်းဖြစ်တယ်အဲ့ဒီအပေါ်မှာကျွန်တော်တို့ကနော်ကျိုးတို့ကြီးရလဲမလို့တလို့ကျေးဇူးတင်ရလဲဘာအကြောင်းမှမရှိဘူးဘာကြောင့်လဲဆိုတော့စဖားနေကူကအပြစ်မဲ့တဲ့ပြည်သူတွေကိုစပြီးတော့ဖမ်းနေဖမ်းတဲ့အချိန်မှာလည်းပြည်နေမြန်မာနှိမ့်ချက်တယ်စစ်ကြောရေးမှာလည်းဆိုးရုံနှိမ့်ကြတဲ့နီလာနေနဲ့သူတို့စစ်ဆေးတယ်ပြီးတော့ထောင်ကိုပြန်ပို့တယ်အုံမမျိုးမျိုးတက်ပြီးတော့အဲ့ဒီအပေါ်မှာတော့သူတို့ရဲ့ရေကျက်လေးခုစလုံးကြီးတကယ်တကယ်ကြတော့ဘာမှယုံကြည်စရာမရှိဘူးလို့အခုလိုမျိုးအခြေအနေမျိုးကတော့ပိုတရက်ပိုတိုးပြီးတော့ပြည်ရင်းဖိအားတွေကိုနိုင်ငံတကာဖိအားတွေကိုကိုယ်တရပူဆိုးပြီးတော့တော့အဲ့ဒီဖိအားတွေနဲ့ရင်ဆိုင်လာဖို့ရှိတယ်ဆိုတာပဲကျွန်တော်ဝေဖန်ဖောက်ပြချင်ပါတယ်
ဟုတ်ကဲ့ဆရာဦးကမောင်မြေဦးထွန်းကြီးဆွေးနွေးသွားတဲ့နေရာမှာအခုဒီလူတွေကိုဖမ်းစရာအကြောင်းဟိုဟာမရှိဘူးဆိုတာမျိုးဒါသူဆွေးနွေးသွားတာပေါ့နော်ဆိုတော့အခုစေစွာရေးဆွဲခဲ့တဲ့2008အရောက်ပဲကြီးကြီးဒီနိုင်ငံသူနိုင်ငံသားတွေကလွတ်လပ်စွာဆန္ဒထုတ်ဖို့ကိုရှိတယ်ဆိုတာမျိုးတွေပေါ့နော်ဆန္ဒပြခွင့်ရှိတယ်ဆိုတာမျိုးရေးလာပြီးသားလေဆိုတော့အဲ့ဒါအဲ့တော့ကြောင့်ပြည်သူလူ
တာအဲသူကတော့နှစ်ပိုင်းခွဲပြောရမှာပေါ့ဒီပိုင်းကတော့ပြောင်းပြီးစုံမှုကြီးကိုကန်လွယ်ထိမ့်တဲ့အပိုင်းနော်နောက်တစ်ခါကကြတော့မရှိဘူးအပိုင်းနဲ့ရေဒီယာကြီးပိုင်းကန်လွယ်ထိမ့်တဲ့အပိုင်းဒီအပိုင်းမှာကြတော့ထုတ်ချက်အာနာ၃ရက်လုံးကိုထိမ့်ရရလိုက်တယ်ပေါ့ဗျာဒီဘက်ဒီရက်ဒါဟာပြောင်းဝင်မှုရှိမရှိရတော့ခုချိန်ဒီကနိုင်ငံကရောဒီထဲမှာရောအငင်းခုန်ပြနေရသေးတယ်ပေါ့တို့တော့ဒါကြိအခြေအနေကြာသူကဒီခွင့်အာဏာ၃ရက်လုံးကိုရယူလိုက်ပြီရယူလိုက်ပြီးတဲ့နောက်မှာဖေဖော်ဝါရီ၄ရက်၅ရက်လောက်ကနေစပြီးတော့ဌာနပြတာပြီးပြင်းထန်လာတယ်အပြင်းထန်လာပြီးတော့ဖေဖော်ဝါရီ၂၅လောက်မှာတပိလုံးကတပိအကြောင်းပေါ်လာတယ်ပေါ်လာတော့ဒါတွေကိုချင်းသိနိုင်မှုအတွက်ကလည်းပဲဖြည်းဖြည်းရောက်ရောက်ချင်းသိနိုင်တဲ့ဥပဒေချလိုက်တော့မရှိဘူးဒီနိုင်ငံရေးနဲ့ပတ်သက်တာတွေကိုဆောင်ရွက်ဖို့တဲ့ဥပဒေအရှင်းလင်းမရှိတဲ့အခါမှာဒီနောက်ကအနေနဲ့ဒီကနရာဇကြီးဥပဒေတို့ဒီနိုင်ငံလုံးဥပဒေတို့ဒါဆိုကျင့်သုံးဥပဒေတို့ရပ်ွက်ကြီးကအုပ်ချုပ်ရေးဥပဒေတို့ဒါတွေကိုသူကပြင်ဆင်ချက်ပြီးထုတ်ဒီအကြမ်းဖက်မှုတက်ခေဥပဒေတွေပြင်ဆင်ချက်ပြီးထုတ်ပြီးတော့မှအဲ့ပြင်ဆင်လိုက်တဲ့အချိန်မှာပဲလေရခင်ကနောက်ဆက်ထွားမှဖြစ်သိနေတဲ့ဒီဥပဒေတွေဒီမှာပြန်လာပြီးပြဋ္ဌာန်းတယ်နောက်တစ်ခါ2017ဥပဒေခန်းစစ်ပြီးမှပါတဲ့နိုင်ငံသားတွေရဲ့အခွင့်အရေးတွေပေါ့ဒါတွေနဲ့ပတ်သက်လို့ထပ်ပြီးတော့ပြဋ္ဌာန်းပေးထားတဲ့ဒီနိုင်ငံသားများရဲ့လူလက်မှုနဲ့လုံခြုံမှုကိုကာကွယ်စောင့်ရှောက်ယူဥပဒေမှာပါတဲ့အချက်လက်တွေလည်းပဲသူကယာယီအရေးပေါ်ကာလမှာရပ်ဆိုင်ထားလိုက်တယ်ဒီလိုနဲ့ထုတ်ပြန်တာ။အထုတ်ပြန်လိုက်တဲ့ဟာတွေကိုကြည့်လိုက်တော့အရေးကြီးတဲ့အချက်တွေဖြစ်တယ်။ဥပမာနဲ့နိုင်ငံသားတယောက်ကတရားသူကြီးသို့မဟုတ်ခွင့်အာဏာပိုင်သူရဲ့ခွင့်ပြုချက်မပါဘဲနဲ့24နာရီတည်းပို့ပြီးချုပ်နှောင်ခွင့်မရှိဘူးဆိုတာကိုအဲ့အရာလေးပဲဖြစ်လိုက်တယ်။ပြီးရင်နိုင်ငံသားတွေရဲ့ခဏဒီအခွင့်အရေးတွေကိုယ်နေကိုဖြတ်ပြီးနားထောင်တာတို့အဖြစ်တွေစာရင်းဖွင့်ဖောက်ဖတ်တာတို့ဒါတွေနဲ့ပတ်သက်တဲ့အချက်တွေအကုန်လုံးကိုဖြတ်သိမ်းလိုက်တယ်။အရေးကြီးဆုံးကတော့ဘာလို့လုပ်လိုက်လဲဆိုရင်ဒီကြည်ကြည်ပြန့်ပြန့်ဖန်ဆင်းနိုင်မှုအတွေ့ဖန်ဆင်းတဲ့အချိန်မှာအနည်းဆုံးရက်ွက်အုပ်ချုပ်ရေးမှုသို့မဟုတ်ယာယီမှုချိန်မှုအနည်းဆုံး၂ရက်ပါရှိမှဒါလေးနိုင်ငံသားပြောက်ကိုဖန်ဆင်းပိုင်နဲ့ဆက်စည်းပိုင်နဲ့ရှိတယ်ဆိုတာဒါကိုကျက်ထိုင်လိုက်တဲ့အခါကျတော့လူကြီးတက်ွက်တွေကဖန်ဆင်းလို့ဖန်ဆင်းရတော့နောက်တစ်ခါဖြတ်သိမ်းရတဲ့အချိန်ဆက်စည်းခြင်းကိုမပြေလို့အဘူးကပြန်ပြီးပြထန်းလိုက်တဲ့အခါကျတော့အဲဒီစစ်ဆေးမှုကိုအကြောင်းပြပြီးတော့ကျေကျေပြန့်ပြန့်ဆောက်ရှိမှုတွေထပ်ရသွားတယ်။ပြောမယ်လို့ဆိုရင်တော့ဒီဥပဒေနဲ့ညီတယ်ဆိုတာကိုအကြောင်းပြနိုင်ဖို့အတွက်ဖြတ်သိမ်းထားတဲ့ဥပဒေတွေဒီအရေးပေါ်ကာလမှာပြန်ပြထန်းပြီးကျင့်သုံးနေတဲ့ပြောမယ်ဆိုရင်တော့ရှိနေပြီးရခင်ဥပဒေတွေနဲ့နှိုင်းယှဉ်နေတာဟာဥပဒေနဲ့တော့ညီမှုမရှိဘူးလို့ကျွန်တော်တို့ပြောလို့ရတာပေါ့။ဟုတ်ကဲ့။ဒါပေမဲ့ကတော့ဒီအေဂျင်စီအတွက်ဆောင်ရွက်တယ်လို့ဆိုတော့လည်းပဲအဲ့ဒီအေဂျင်စီဆိုတဲ့ဘောင်းတင်အောက်မှာလိုအပ်တာတွေပို့တဲ့ဖော်ရှိမှုတွေကျွန်တော်တွေ့တယ်။အဲဒီနောက်ပိုင်းကြောင်းလေးလာတဲ့နိုင်ငံရေးကြီးနေလေးကစာမန်အမြင့်များစွာဆန္ဒပြတဲ့နိုင်ငံသားတွေဒီအမြင့်များစွာဆန္ဒပြလို့မရဘူး။ကြီးကြီးထန်ထန်ဖန်ဆီးတဲ့အနှစ်ကွတာတွေလုပ်တဲ့အခါကျတော့တင်ညာတင်ညာလုံလောက်နေနေပြီးထွက်ပြီးတိတ်ကြောင်ရတယ်။အဲ့ဒီကနေမှခုန PDF လို့ခေါ်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကျေကျေပြန့်ပြန့်ပေါ်လာတယ်ပုံကန်တိုက်ခိုက်မှုတွေပေါ်လာတယ်ပေါ်လာကြတဲ့အခါကျအဲ့ရနောက်ဆက်တွဲကဘာဖြစ်လာလဲဆိုတော့သူတို့နဲ့ဆက်နွယ်နေတဲ့မြို့အောင်မှာရှိတဲ့အပေါင်းအသင်းတွေသူတို့နဲ့ဆက်နွယ်မှုတွေပြီးပြီဒီလူတွေအကုန်လုံးက PDF နဲ့ဆက်တွဲတယ် PRPH နဲ့ဆက်တွဲတယ်နောက် AUD အစိုးရနဲ့ဆက်တွဲတယ်ဆိုတဲ့ခေါင်းစဉ်အမျိုးမျိုးတက်ပြီးတော့ပုံမှန်စက်ကွန်တင်နဲ့ဆက်စုပ်ခံရတာတွေရှိတယ်တချို့တို့လည်းဘာမှမသိလိုက်တဲ့နဲ့တနေရာမှာဖောက်ခွဲပစ္စည်းမိတယ်အဲ့ဒီထွက်ဆိုတဲ့အရာဆိုဘာမှမဆိုင်နေလို့အင်းကလာဖမ်းသွားပြီးတော့မှဒီမှုရဲမှာသူလည်းပါတယ်ဆိုပောက်ကွဲကနောက်တစ်ခါဒီနောက်ပိုင်းထပ်ပြီးပြင်လိုက်တဲ့အကျန်းဖက်ဥတက်ပြင်းဥပဒေပုံမှန်50တို့52တို့54တို့ဟိုတတရုံးသေးတယ်အမြင့်ဆုံးထောင်ထဲကြီးချနိုင်တဲ့ပုံမှန်တွေနဲ့ပါထပ်ပြီးဆွဲထုတ်လာတဲ့အခါကျတော့ပြောမယ်ဆိုရင်ဒီအေဂျင်စီကိုအကြောင်းပြပြီးဖမ်းဆီးတာကလည်းပဲလိုအပ်တာတွေပုံလွန်ပြီးတော့တစ်ဖက်တက်ကိုထိနှိပ်ပြီးတော့မှနှိပ်ကပ်လို့ဖြစ်နေတဲ့အခါကျတော့ဥပဒေရဲ့အခြေခံမူသဘောအရလွဲချော်နေတဲ့တင်းချော်နေတယ်ပေါ့။များသောအားဖြင့်ကျွန်တော်ဥပဒေကိုချက်သုံးတဲ့အခါမှာနိုင်ငံနိုင်ငံသားတွေရဲ့လွတ်လပ်အေးချမ်းလုံခြုံမှုကိုနံပါတ်1ဥပဒေရတယ်။နံပါတ်2ကအဲ့လို
ထင်းသိမ်းနိုင်ထင်းသိမ်းနဲ့သူဒီနိုင်ငံသားတူဖြစ်တယ်ဆိုတဲ့အချက်ကိုကျွန်တော်မေ့လို့ရတာနောက်တစ်ခါအဲ့လိုနိုင်ငံသားဖြစ်တည်တဲ့နိုင်ငံသားခွင့်ရတူဒီပုံရင်းနဲ့ညီညွတ်စွာပြုံဆောင်ခြင်းခံရမယ်တို့တော့တကယ်တမ်းကျတော့အဲ့လိုမဟုတ်ဘူးကျွန်တော်ဥပဒေထဲမှာမျိုးသမီးတွေဖွင့်ပြရခြင်းမပေါ်ပါဘူးဆိုရင်လက်ရှိကျင်းမခါဒါနဲ့လက်ရှိကျင်းကိုချိန်နေတယ်အဲ့လိုမျိုးဥပ
ဒီအချိန်ဆောင်ရွက်ပုံလေးဒီရခိုင်ပြည်ကဥပဒေလေးနဲ့နိုင်ကြလိုက်တကယ်ကိုအရင်ကလေးကတောင်းကနေနဲ့လုံထုံးလုံးကြီးနဲ့မြင်းမှုမရှိဘဲနဲ့လွှဲချော်နေတာအန်ချော်နေတာဒီအများကြီးရှိပါတယ်မိမိဆောင်ရွက်ခြင်းနဲ့ရည်ရွယ်ချက်အတွက်ဥပဒေကိုလိုလိုပြင်ဆင်ပြီးမှအဲ့ဒီဥပဒေကိုတကယ်ကိုတော့ဆွဲပြီးတော့ဆောင်ရွက်နေရတယ်ဖြစ်တဲ့အတွက်ဒါဥပဒေနဲ့မြင်းမှုမြင်းဆိုတာဒီကျွန
ตรงตาเนี่ยตุ้ยเนี่ยทีนี้ตรงตาเนี่ยสีทานี่ที่ไม่ใช่จำนวนเงินด้วยเนี่ยอะไรไม่ใช่ป่ะโอเคโอเคโอเคเออจำนวนส่วนนี้ว่าอะไรเดี๋ยวเราจะต่อเรื่องหูปีสงวารีเราเอาส่งนี่เนี่ยบ่เนาะจำนวนนี้คงจะนี่เนี่ยเลยเดี๋ยวจะคงสิจำนวนรู้ช่วยเอาสิโรเลยยินส่งหัวบ่มาอีเดนซ่าอันนี้เนี่ยบ่เนาะอากูดีกูกูแรงขันซ่าเกียร์อะไรนั่นก็ตุ้มยาอะไรฮะล่ะกูเนี่ยอันนี้ก็มาขันซ่าเนี่ยจงด้วยเนี่ยอะไรอ
င်တက်ကနေ30အထိပေါ့နော်ဘလောက်ကိန်းကနန်းမှာနာတယ်လဲဆိုတာမျိုးမေးတာမျိုးရှိတယ်လေဆိုတော့မိုက်တင်စားအနေနဲ့အခုကိုယ်တိုင်ခံစားခဲ့ရတဲ့ဒီနာကျင်မှုကဘလောက်ကိန်းကနန်းရှိလဲအခုလက်ရှိလူငင်းချမ်းသာခွင့်ပေါ်မှာဘလို့ပြောကျင်လဲဆိုတာအဲ့ဒါကိုညီကုန်းချုပ်ပြောပြပါခင်ဗျာဆိုတော့နာကျင်မှုပေါ့နော်စိတ်ပိုင်းဆိုင်ရာရောကျမတို့ရုပ်ပိုင်းဆိုင်ရာရောထိခိုက်မှုကတော့အမြင့်ဆုံးပါပဲရှင်ဒါကကျမတယောက်တည်းမှမဟုတ်ဘူးကျမတို့လွတ်လာပြီးရဲ့လူတွေမှာရောနောက်မလွတ်သေးဘဲနဲ့ကြံရှိနေတဲ့သူတွေအတွက်ကတော့ပိုဆိုးတာပေါ့ဆိုတော့ဒီထဲမှာဘာမှမသိဥရတရားရေးရရင်ဆိုင်မယ်ဆိုတော့လေတရားရေးကကျမတို့ကိုအကာအကွယ်မပေးနိုင်ဘူးဆိုတော့ဘယ်သူလောက်မှရောင်းနေမှမသိရတရားရေးအခြေအနေနောက်ပြီးတော့ကျမတို့ဖန်စီထင်းထင်းချန်တာလည်းအခြေအနေမှာလည်းကျမတို့မှာနေထိုင်ရတာနေ့စဉ်လုံခြုံမှုမရှိဘူးပေါ့နော်။တော့ဘယ်ချိန်ဘာကြောင့်ပြချမ်းနဲ့လာခေါ်ပြီးတော့မှတိုက်ပိတ်မလားထောင်သွင်းပြစ်ဒဏ်လားဆိုတဲ့ဥစ္စာမျိုးတွေနဲ့ကျမတို့နေ့စဉ်ရင်ဆိုင်နေရတယ်။ဆိုတော့အဲ့ဒါအပြင်ကိုကျမတို့အပြင်မှာရှိနေတဲ့မိသားစုတွေရဲ့လုံခြုံရေးစီးပွားရေးကျန်းမာရေးအဆအဆရရအစာပူပန်ပြီးတော့မှနေနေရတယ်ပေါ့နော်။ဆိုတော့အဲ့တော့အစာအာဟာရအပြင်ကလည်းကျမတို့အချိန်နေကြလာတဲ့အခါမျိုးမှာဒီငရုတ်သီးတွေပဲစားနေရတယ်။ဒီအာဟာရမပြည့်ဝတဲ့အစာစာတွေပဲစားနေရတယ်ဆိုတဲ့အချိန်မှာလူတွေရဲ့အချိန်နေကပူပူပြီးတော့မှဆိုးဝါးလာတယ်ပေါ့နော်။ဆိုတော့အဲ့ဒါတော့လက်ရှိအခြေအနေပေါ့ကျမတို့ခံစားရတဲ့အခြေအနေနောက်ပြကြတော့ဒီလူငယ်နဲ့ပတ်သက်လို့ပြောချင်တာကတော့အစတည်းကကျမတို့တွေဒီမတရားဖန်ဆီးခံခဲ့ရတာပေါ့လေဆိုတော့အဲ့တော့မတရားအစတည်းကဖန်ဆီးထားတဲ့သူတွေကိုပြင်လွတ်ပေးတဲ့အပေါ်မှာကျမတို့အနေနဲ့ကျေးဇူးတင်စရာတစ်စုံတစ်ရာမရှိပါဘူးဆိုတော့တကယ်တမ်းကျမတို့တော့မှပြန်ပြီးတော့မှတောင်းပန်ရမယ့်အခြေအနေမျိုးတွေမှာအများကြီးရှိရပေါ့လေဆိုတော့အဲ့တော့ကြံရှိနေတဲ့သူတွေကိုလည်းအမြန်ဆုံးပြန်လွတ်ပေးစေခြင်းနဲ့ဆိုတော့လက်ရှိလူငယ်ပေါ်မှာလည်းကျမတို့ကျေးဇူးတင်ခြင်းတစ်စုံတစ်ရာမရှိပါဘူးရှင့်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဆရာဦးခွန်မောင်မေရောလေအခုတရားစီရင်ပိုင်းနဲ့ပတ်သက်လို့ပေါ့နော်ဒီတရားမျှတမှုဟိုအဆင့်နဲ့ကျွန်တော်တို့ပြောကြမယ်ဆိုရင်တစ်ကနေ30ဆို30ဆိုအဆိုးဆုံးပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ကိန်းဂဏန်းဘလောက်မှာရှိတယ်လို့ဆရာသုံးသပ်ပြောနိုင်မလဲခင်ဗျနေကုန်ကျုပ်အနေနဲ့ပေါ့လက်ရှိအနေထားနဲ့ပြောရင်တော့ခွန်10လောက်တော့ရောက်နေပြီပေါ့ဒီအဆိုးဆုံးကိုယ်တစ်ခေမရောက်ရင်တနေပါလေ။ဘာကြောင့်လို့ဆိုတော့အခုလွတ်လိုက်ဒီဒီပြင်လေးရပြစ်ပေါ့။ချင်းပြက်နဲ့ခုနကြောက်ဆုံးဒီချင်းလေးတော့ချင်းပြက်နဲ့နောက်ထပ်ထပ်ပြီးပြုလို့ရဒီပြစ်ရံအပြင်ဒီအခုချော့ပေါ့ပြေးလိုက်တဲ့ပြစ်ရံကိုကထပ်မံပြတ်ခံရမယ်ဆိုချုံတော်မှု။ဒါကအရင်နဝတနာခအပြရလက်ထက်မှာပြင်သုံးခဲ့တဲ့နိုင်ငံရေးရထိချုပ်မှု။အခုဒါကိုပြန်ပြီးတော့ဟိုနဝတနာခပုံပြန်ပြီးပြန်လို့တော့ဒါဟာလည်းနိုင်ငံရေးချုံတော်မှုတစ်ခုလားဆိုတော့ကျွန်တော်တို့သုံးသပ်။ဒါအခုလွတ်ပြီးမယ်အမေရာဆိုရင်960လောက်ပါ။ဆောင်ကြပြီ1600အချုပ်က1320960ဦးပေါ့။ဒီ600ဦးတွေကဘယ်လောက်လွတ်လာတယ်လဲဆိုတာလည်းပြင်းလင်းမြင်တာမှုမရှိဘူး။ကျွန်တော်ခုထောင်ကြီးကြီးကလွတ်လာတာဒီရနိုင်ငံမြန်မာရှေးကောက်ပြီးကြည့်တဲ့အခါမှာအလုံး2000ဝန်းကျင်ပေါ့။ဘယ်လောက်ပဲရှိလဲဆိုတော့တကယ်တမ်းလွတ်ရမယ်ကြံနေတဲ့3000ဆိုဒီ
però lo male. Ma lo uso in lei, ma già me lo dà lei, sa. Se non in dà, sono la pisci di Nayan. Uso la rua, già lo muore in malaro, tau, mira in lei, da jetta per bebù, sono la mano di lei. Jetta per bebù, già lo dà, sono la mano di lei, già lo rume, ma sai, mi parla di lei, ma tau, vedi, mi mira. Ti ne puoi dire, ma già lo ha, ci c'ha lo mio, ci mi ro. Tane per deluro, puta un sì, poi si dica. နိုင်ငံလုံးနိုင်ငံသားတွေကိုဝင်ကြကြပြည်ချင်းပြည်နိုင်မလို့လူတွေနဲ့ဣတိကြကြပြည်ကနအချက်လက်နဲ့တကွာအကြောင်းကြက်ကြည့်နေတကွာဖြစ်ချင်းနိုင်မှသားလို့ခုနပြောဦးစုံမီကြံရွယ်ဖို့ကြားစင်ကြံရွယ်ဖို့နိုင်ငံသားအခွင့်အရေးတွေကိုဆောင်ရွက်ပုံတွေပေါ်မှာကျွန်တော်တို့ကလက်ခံယူကြည့်နိုင်မှာဖြစ်ပါတယ်ကျွန်တော်တို့ဒီလိုမျိုးပုံသုံးသက်ချင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါကျေးဇူးတင
ပြောမှာဆိုရင်ကျွန်တော်တို့နိုင်ငံပုဂ္ဂိုလ်ဒေါန်းဆန်းစုကြည်တို့နဲ့တော့နောက်တစ်ခါဒီ NLD ထိပ်ပိုင်းလူကြီးတွေနောက်ကကိုမြအေးတို့နောက်ကိုမင်းသွေးတဲ့တို့ဒါမျိုးတွေပေါ့နော်ထင်ရှားတဲ့ဒီလူငယ်ခေါင်းဆောင်တွေကြောင်းသားခေါင်းဆောင်တွေနော်ဒီမိုကရက်တစ်အင်အားစုတွေအဲ့လိုလူတွေပါလာတာမတွေ့ရဘူးဆိုတဲ့အခါကျတော့အဲ့ဒီအပေါ်မှာအခုလောက်တဲ့လူငယ်ချမ်းသာကွင်းဟာဒီနိုင်ငံက
အဆိုးဝါးဆုံးပဲဗျာနော်အတိုင်းထက်အလွန်ကိုအဆိုးဝါးတာပေါ့ဒါကြောင့်လဲဆိုတော့ဒီနိုင်ငံကောင်းဆောင်တွေပေါ့ဗျာနိုင်ငံကြီးကောင်းဆောင်တွေပါမလာဘူးပေါ့ဗျာတကယ်ကြတော့ပြည်သူချစ်တဲ့ပေါ့ဗျာပြည်သူလူထုအပေါ်မှာဩဇာရှိတဲ့ပုဂ္ဂိုလ်တွေကိုသူတို့မလွတ်ရဲဘူးဗျာသူတို့တကယ်ပြကြကြတော့နိုင်ငံကြီးဌာနသူတို့မှမရှိဘူးနောက်တစ်ခုကသူတို့ရဲ့နိုင်ငံကြီးအဆင့်သားကလည်းတတော်လေးကိုမိကြနေတယ်လို့နိုင်ငံကြီးတမိုးကလည်းတတော်မဲ့နေတာဗျာ။ဒါကြောင့်လဲဆိုတော့စပြီးတော့အကျန်းဖက်အာဏာလုကရေငါကူကပြည်သူလူထုရဲ့ဆန္ဒကိုဆန့်ကျင်ပြီးတော့ဒီမိုကရေစီကိုဆန့်ကျင်ပြီးတော့သူတို့ကအာဏာသိမ်းတာ။အာဏာဆက်သိမ်းလိုက်တဲ့ကူကဟိုနော်နိုင်ငံတော်အပေါ်မှာသစ္စာဖောက်ဖျက်ပုံကံမှုသူတို့ကျူးလွန်တာဗျာ။ဆိုတော့အဲ့ဒါကသမ္မတကြီးဥဝင်းကြီးကနော်ရုံးတော်ထွက်ချက်ကတက်တူအဲ့ဒီကြောင့်မလို့ခုနမေးတဲ့မေးခွန်းကိုကျွန်တော်ပြန်ကြောက်ရရင်ဒါဒီတိုင်းပြည်အတွက်လည်းမဟုတ်ဘူးဗျသူတို့ရဲ့နိုင်ငံကြီးအကျိုးမဲ့အလို့ကဆက်ဖမ်းနေကြဘူးကနိုင်ငံကြီးတရားခံအဖြစ်ကိုသူတို့ကပြန်မေးဆွဲထားတယ်လိုအပ်တဲ့အချိန်မှာလိုအပ်တယ်လို့သူတို့ကနိုင်ငံကြီးကသူတို့ကအပေးပြီလို့မှာဆိုတော့အခုအပေးယူသည်နိုင်ငံတော်အဆင့်မဟုတ်ဘူးနိုင်ငံကြီးကောင်းဆောင်နေမှာပါဘူးကိုမြအေးဆိုရင်ဗျာကျမအင်းနဲ့ပတ်သက်လို့တော်စုစုဝဝအခြေအနေမျိုးမှာရင်းဆိုင်နေရတယ်လို့ကိုမင်းပြည့်ပြည့်လည်းဒီတိုင်းနဲ့သူတို့ကတော့ဒေါန်ဆန်းစုကြည်အပေါ်မှာလေတော့နိုင်ငံကြီးအာဃာတတော်ကြီးတယ်လို့နိုင်ငံကောင်းဆောင်နေနိုင်ငံရင်းကောင်းဆောင်နေမီဒီယာတွေအပေါ်မှာပေါ့နော်အဲ့ဒီအားလုံးရဲ့အပေါ်မှာလေသူရာဇဝတ်သားလို့အခုချိန်ထိဆက်ဆံနေတဲ့အတွေ့အကြုံမလို့ပါဝင်အရှိဆုံးဒီအကျန်းဖက်အာနာလူအာနာသိင်းနဲ့မင်းအွန်လိုင်းအပါဝင်စစ်ကောင်းတော့လေအားလုံးမှာတာဝန်ရှိတယ်။ဒီသေးဦးတွေကိုချိုးပေါက်ခဲ့တယ်။နောက်တစ်ခုကဒီတိုင်းပြည်အနာဂတ်လူငယ်ရေးအနာဂတ်ကိုလေနော်ချက်ချီးခဲ့တဲ့အတွက်ကြောင့်မလို့အဲ့ဒီအပေါ်မှာချိုးပေါက်ခြင်းခံရတဲ့လူတွေရဲ့တရားမျှတမှုအတွက်ကိုဆက်လက်ပြီးတော့ကျွန်တော်တို့ပေါ်ဆောင်သွားမယ်ဆိုတာကိုဒီစကောင်းရနေပြီးတော့ပြင်းစကားပါပြန်ပါလေ။ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဆိုအခုလို့ကျွန်တော် RFA သကဝိုင်းမှာပါဝင်ဆွေးနွေးပြခဲ့တဲ့ရှင်းနေကြီးဆရာဦးခင်မောင်မြင့်ရဲ့နောက်တစ်ခါမကြသေးခင်ရက်ပိုင်းကမှပြန်ပြီးတော့အချင်းတော်အနေပြန်လွတ်မြောက်လာတဲ့မတ်ဤတင်စာရဲ့နောက်တစ်ခါနိုင်ငံချင်းသားဟောင်းဦးထွန်းကြည်ရဲ့ကိုကျွန်တော် RFA ကနေပြီးတော့အထူးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ပြီပါကျွန်တော်တို့ကလည်းကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်လည်းကျေးဇူးတင်ပါတယ် RFA ကိုHave been listening to Radio Free Asia. This is Radio Free Asia.